Hey Warriors, Wellness Challenge Day 4 Sleep Well, Live Well ဆိုတဲ့ topic လေးကနေပြီးတော့ Glory ကြိုဆိုလိုက်ပါတယ်။ဒီ topic လေးမှာဆိုရင် Glory ကအိတ်ဆက်ခြင်းအကြောင်းပြောပြသွားမှာဖြစ်ပါတယ်။ဒီနေ့ Glory ကအိတ်ဆက်ခြင်းနဲ့ပတ်သက်ပြီးတော့ဘာကြောင့်ဘ ഹു တုတိုင်မျှဝေရလဲဆိုတော့ Warriors တို့ပေါ့လေးသိထားတဲ့အိတ်ဆက်တယ်ဆိုတာဟာလူတစ်ယောက်ရဲ့တစ်နေ့တာမှာအလုပ်တာဝန်တွေပြီးမြောက်ဖို့အတွက်ဘယ်လောက်အရေးပါတယ်။ပြီးတော့ Glory ရဲ့ Wellness Journey မှာဘယ်လောက်ကြီးအရေးပါတယ်။ Fitness Journey, Body Transformation တို့ဘယ်လောက်အရေးပါတယ်ဆိုတဲ့အကြောင်းကို Glory ကဒီ video လေးကနေတစ်စင်းဘ ഹു တုတိုင်နဲ့ educate လုပ်သွားမှာဖြစ်ပါတယ်။ခုခေတ်မှာဆို Warriors တို့သိတဲ့အတိုင်းပဲ distraction တွေအများများတယ်။ကိုယ်အာယုံလွှဲပြောင်းစေတဲ့အာယုံများတဲ့အခြေအနေကိုကြုံရတဲ့အခါမှာ Glory ကအလုပ်ကပြန်လာပြီးတော့ကိုယ်ခန္ဓာမောပန်းနေရင်တော့မှညကြလို့ရှင် shut down ကြပြီးတော့အိပ်ပျော်သွားဖို့ဆိုတာအရန်ခက်တယ်။ Glory နေ့စဉ်အသုံးပြုနေတဲ့ digital devices တွေ social media ပေါ်ရောက်နေတာ TV ကြည့်ပြီးတော့ Netflix and chill လုပ်နေတာဒါတွေအကုန်လုံးကလည်းအိပ်ဆက်ခြင်းအနှောက်အယှက်ဖြစ်စေရအရာပါ။ပြီးတော့တစ်နှစ်ပို့ပြီးကြီးလာတဲ့အခါမှာယူရတဲ့အလုပ်တာဝန်တွေ stress တွေ responsibilities တွေ pressures တွေဒီလိုမျိုးပတ်ဝန်းကျင်ရဲ့ဒဏ်တွေအများကြီးကြောင့် Glory ညဘက် quality sleep ရဖို့ဆိုတာအရန်ကိုခက်ခဲလာပါတယ်။ဒါဆို quality sleep ဆိုတာဘာလဲ။ quality sleep ဆိုတာ quantity sleep နဲ့ကွာခြားပါတယ်။ quality sleep ဆိုတဲ့အတိုင်းနှစ်ကြိုက်အိပ်ပျော်ခြင်းကိုဆိုလိုပါတယ်။ Glory တွေညအိပ်တဲ့အချိန်6နာရီရှိလို့ရှိရင်6နာရီမှာအပြည့်အဝမနိုးပဲနဲ့နှစ်ကြိုက်အိပ်ပျော်ခြင်းကိုဒါ quality sleep ရရှိရလို့ပြောတယ်။ဒါဆိုလို့ရှိရင် quantity sleep ကကြတော့ Glory တစ်နေ့ကို6နာရီအောင်မဟုတ်ဘဲနဲ့8နာရီ10နာရီလောက်ကြည့်အောင်အိပ်လိုက်တယ်။ဒါပေမဲ့လည်းဂျားထဲမှာနိုးနေတဲ့သူတွေရေထတောက်တဲ့သူတွေအိမ်နာချသွားတဲ့သူတွေအတွေးတွေဂျားထဲမှာချက်လဲပြီးတော့အိပ်ပျော်လိုက်ပြန်နိုးသွားလိုက်ဒီလိုမျိုးဖြစ်နေတဲ့ဟာရကြတော့အိတ်နေတဲ့အချိန်ကာလကတော့ကြာတယ် quantity အနေနဲ့ဒါပေမဲ့ခုနက6နာရီလောက်ကိုနှစ်ချက်အိပ်ပျော်တဲ့သူတွေနဲ့ရှင်လို့ရှိရင်ဒါဟာ quality မရှိတဲ့အိပ်ရေးလို့ပြောလို့ရပါတယ်ညအိမ်မပြောလို့ quality sleep မရတဲ့အခါဘယ်လိုမျိုးဆိုးကျိုးတွေဖြစ်လာနိုင်လဲဆိုလို့ရှိရင်ကျန်းမာရေးချိုးတက်လာမယ်နေ့စဉ်လုပ်နေကြအလုပ်တွေမှာနှောင့်နှေးမှုတွေဖြစ်မယ်အသားအရည်လည်းပျက်စီးနိုင်ပါတယ်ခုခံအားနည်းလာပြီးတော့လွယ်ကူဖျားနိုင်မယ်ကိုယ်လေးချိန်တက်လာမယ်ဝိတ်ချနေတဲ့သူတွေတကယ်ကိုကြိုးကြိုးစားစားနဲ့အေးအေးဝဝအိတ်တင်ပါတယ်စိတ်ခံစားချက်တွေများပြီးမှုဆွေးနေများမယ်ဒေါသတွေထွက်မယ်အဆိုးဆုံးကတော့ Glory တနေ့တာလုပ်ငန်းစဉ်မှာအာယုံစူးစိုက်မှုတွေလျော့နေလာမှာပဲဖြစ်ပါတယ်ကိုကတော့ဒါလွယ်နဲ့အေးအေးပြက်တယ်ညဘက်အေးအေးပြက်လိုက်တာပဲဒါပေမဲ့တကယ် lifestyle မှာဒီလိုမျိုးဆိုးကျိုးတွေအများကြီးရှိတဲ့အတွက်ကြောင့်မလို့ Glory ဒီနေ့မှာ wellness challenge ရဲ့ part တစ်ခုအနေနဲ့ဒါအိပ်ဆက်ခြင်းကို educate လုပ်တာဖြစ်တယ်လို့မျိုးအိပ်ဆက်ခြင်းနဲ့ပတ်သက်ပြီးတော့ the best healthy practices Warriors ဆိုနှစ်ကြိုက်အိပ်ပျော်နိုင်မှု၄ချိန်လေးတချို့ Glory မျှဝေခြင်းပါတယ်နံပါတ်1ကတော့ Glory အခန်းတွင်းအပူချိန်ကို short ချဖို့ဖြစ်ပါတယ်။အခန်းထဲမှာအေးအေးစိတ်လေးခိုစီဖြစ်နေလို့ရှိရင်ပို့ပြီးတော့နှစ်ကြိုက်အိပ်ပျော်စေပါတယ်။ဒါကြောင့်မို့ Glory အခန်းတွင်းအပူချိန်ကို short ချတဲ့အနေနဲ့ aircon ဖွင့်တာမျိုးပန်ကာဆိုလဲဓာတ်ရိုက်မဟုတ်ရင်တော့မလှမ်းမကန့်မှာဖွင့်ထားတာမျိုးလေတိုးတဲ့နေရာမှာပတင်းပေါင်နာမှာအိပ်တာမျိုးဒါမျိုးတွေပြုလုပ်ပေးတင်လို့ရှိရင်တော့အေးအေးစိတ်လေးနဲ့အိပ်ဆက်ဖို့အတွက်ပို့ပြီးတော့လွယ်ကူပါတယ်။နောက်တစ်ခုကတရားထိုင်မှာတနေ့တာဖြစ်ပျက်ခဲ့သမျှကိစ္စကြီးငယ်အားလုံးမိတ်ထားပြီးတော့စိတ်အေးချမ်းအောင်လို့ညမအိပ်ခင်တရားထိုင်ခြင်းရလဲအိပ်ဆက်ခြင်းကိုအထောက်အကူပြုပါတယ်နောက်တစ်ခုကကြတော့တန်စင်ချိုလေးဖြစ်တဲ့ sleeping rhythm therapeutic ဖြစ်စေရဲ့ sleeping rhythm တွေကိုနားထောင်ခြင်းအပြင်လေ Glory ရဲ့အုံနောက်ကိုအနားပေးရရောက်ပြီးတော့အိပ်ဆက်ခြင်းကိုပုံမအထောက်အကူပြုစေပါတယ် Glory ဆိုလို့ရှိရင်ညအိပ်မပျော်တဲ့အခါမှာ YouTube ကနေပြီးတော့ sleeping rhythm လေးတွေကိုရှာပြီးတော့ Glory နားထောင်ရင်အိပ်ပျော်သွားတဲ့ညတွေရှိပါတယ်နောက်တစ်ခုကကြတော့ wellness challenge ရဲ့ part of it ဖြစ်တဲ့ကိုယ်ရည်တန့်ရှင်းနဲ့လည်းဆက်ဆက်နေတယ်။ဒါကကြတော့ကိုယ့်ရဲ့နေရာထိုင်ခင်ဝေရာခေါင်းအောင်ဆောင်ဓာတ်ရည်တန့်ရှင်းတက်ရနေလို့ရှိရင်အိပ်ဆက်ရတာပို့ပြီးတော့လွယ်ကူစေပါတယ်။နောက်တစ်ခုကကြတော့ Glory ရဲ့ screen light screen time ကို ban လုပ်ထားဖို့ဖြစ်ပါတယ်။ဒါကဘာလဲဆိုလို့ရှိရင် Glory အိပ်ဆက်ခံဒီမှာ Glory ပတ်ဝန်းကျင်မှာရှိတဲ့ electronic devices တွေဖုန်းတွေ TV တွေကိုပိတ်ထားပြီးတော့မှကောင်းမွန်စွာအိပ်ဆက်အနားယူဖို့ဒါတွေကိုကိုယ်ခန္ဓာနဲ့အဝေးမှာထားသင့်ပါတယ်။ဒီ digital devices တွေက radio frequency တွေက Glory ညအိပ်ဆက်တဲ့အခါကြလို့ရှိရင်အိပ်ဆက်ခြင်းကိုအနှောက်အယှက်ဖြစ်စေတယ်လို့မျိုးဒီကနေပြီးတက်လာတဲ့ notification တွေကလည်းဒါအိပ်ဆက်ခြင်းကိုအနှောက်အယှက်ဖြစ်စေပါတယ်။ဒါကြောင့် notifications ကို off do not disturb mode on ထားပြီးတော့ဖုန်း TV ဒါတွေကိုခဏအနားပေးသင့်ပါတယ်နောက်ထပ်ရေးကြီးတာကညအိပ်ခန်းဒီမှာ heavy food စားတာတွေဖြစ်ပါတယ်အစာလွန်သွားတဲ့အခါမှာ overeating ဖြစ်ပြီးတော့ indigestion အစာမကြေတဲ့အခါကြလို့ရှိရင်အိပ်ဆက်ရအောင်အနှောက်အယှက်ဖြစ်စေပါတယ်ညအိပ်ခန်းဒီမှာရေအများကြီးတောက်ခြင်းကလည်း bite ကဲပြီးတော့အိပ်ဆက်တဲ့နေရာမှာအနှောက်အယှက်ဖြစ်စေပါတယ်
နောက်တစ်ခုရေးကြည့်တာက Global Fitness Goal Body Goal ရှိပြီဆိုလို့ရှိရင်ဂရုတစိုက်နဲ့တည်တခြားအိပ်ပေးတင်ပါတယ်ဒီလိုမျိုးကိုယ့်ရဲ့ sleeping pattern တွေဒီကိုယ်ခန္ဓာမှာထွက်ရှိတဲ့အစာကိုစားလောင်စေတဲ့ hormones hunger hormones ထွက်ရှိမှုနဲ့ဓာတ်ရိုက်ဆက်နွယ်နေပါတယ်ဒါကြောင့်တို့ရအေးပြတဲ့ခါကျလို့ရှိရင် cravings တွေများတာပို့ပြီးတော့စားခြင်းနဲ့စိတ်ပို့ပြီးတော့ hunger hormones တွေမြင့်လာတာမျိုးကိုကြုံတွေ့ရမှာဖြစ်ပါတယ်ဒီလိုမျိုးဖြစ်လာတဲ့ညတို့ရကိုယ်ခန္ဓာဒီအစီစုဖို့အရန်လွယ်သွားပါပြီခုကလေးပြပြလိုက်တဲ့ best practices အလေးအကျင့်ကောင်းလေးတွေကို Global ရဲ့ Jenshi ရဲ့ wellness challenge မှာနေ့စဉ်နဲ့အမျှတိုးတက်အောင်ကြိုးစားသွားမယ်ဆိုလို့ရှိရင် challenge ရဲ့အပြီးမှာ warrior ဆိုကောင်းမွန်စွာအိပ်စက်တတ်ဖို့နီးလန်းနေနဲ့ပြေဝသွားတဲ့သူဖြစ်သွားပါမယ်ဒီခါကျလို့ရှိရင် quality sleep ဆိုတာဂရုတစိုက်နဲ့စပြီးလေ့ကျင့်လာတာနဲ့အမျှကိုယ်ခန္ဓာ transformation ကလည်းစပြီးပြောင်းလဲလာမှာဖြစ်ပါတယ်ဒီထက်အရေးကြီးတာက Global အမျိုးသမီးတွေဒီအမျိုးသားတွေထက်ပိုပြီးတော့နိုင်ကြကြအိပ်စက်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းလေးကိုလည်းတို့ပြီး notes တစ်ခုအနေနဲ့ပြောပြပြရစီ။တာမန်အားဖြင့်ဆိုလို့ရှိရင်တစ်နေ့တာမှာ1နာရီတို့မဟုတ်2နာရီပို့ပြီးတော့အိပ်စက်တင်ပါတယ်။အမျိုးသားတွေဒီ6နာရီနဲ့9နာရီအိပ်လို့ရှိရင်အမျိုးသမီးတွေဒီ8နာရီနဲ့10နာရီအထိအိပ်ဖို့တို့ပြီးလိုအပ်ပါတယ်။ဒါပေမဲ့လည်းတို့ပြီးကြားချလိုက်မယ်ဆိုရင်လူတစ်ယောက်ကအနည်းဆုံးတစ်နေ့ကို8နာရီအိပ်ပေးပါလို့ပြောတာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်တို့ပြီးအမျိုးသမီးတွေမှာအမျိုးသားတွေနဲ့ရှင်တဲ့အခါကျလို့ရှိရင် hormones တည်ဆောက်မှု cell အသစ်တစ်ဖန်ပြန်လည်မွေးဖွားမှုဒါတွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့နှောင့်နှေးပါတယ်။ဒီလိုဖြစ်စဉ်တွေနှောင့်နှေးရဲ့ recovery နှောင့်နှေးရဲ့အခါမှာအမျိုးသားတွေထက်တောင်မှပို့ပြီးတော့ stress level manage လုပ်နိုင်ဖို့အိပ်စက်ခြင်းကိုဂရုပို့ပြီးစိုက်တတ်ပါတယ်။အမျိုးသမီးတွေမှာနောက်တစ်ခုအရေးကြီးတာပါလဲဆို emotional healing physical healingကတော့ဒါကိုပြီးတော့ recovery ပေါ့နော် emotional healing မှာသူတို့မှာခံစားချက်တွေများတယ်စိတ်ခံစားချက်တွေဒီအမျိုးသားတွေနဲ့ရှင်လို့ရှင်ပို့ပြီးတော့ခံစားတတ်တယ်ပို့ပြီးတော့ခံစားလွယ်စိတ်ထိခိုက်လွယ်ဒီလိုမျိုးကဏ္ဍရရှိတဲ့အခါမှာသူတို့ဒါတွေ recovery လုပ်ဖို့ဒါတွေကိုပြန်ပြီးတော့တွန်းလှန်နိုင်ဖို့ကုစားတတ်ဖို့ healing process ဆိုတဲ့ဟာကိုအချိန်တစ်ခုပေးရပါတယ်ဒီလို healing process ကလည်းအိပ်စက်ခြင်းနဲ့တိုက်ရိုက်ဆက်နွယ်နေပါတယ်အဲ့တော့မအိပ်လို့ရှိရင်ကိုယ်ခန္ဓာသည် heal မဖြစ်ဘူးစိတ်ဓာတ်ရည် heal မဖြစ်ဘူး emotional stress တွေကပို့ပြီးတော့တိုးလာနိုင်ပါတယ်ဒါကြောင့်မို့ if you can't sleep you will never healခုလိုမျိုး Global အိပ်စက်ခြင်းနဲ့ပတ်သက်ပြီးဘုသူတာလေးမျှဝေပြီးပြီဆိုတော့ warrior ဆိုဒီဗီဒီယိုလေးကိုကြည့်ပြီးရခါကြလို့ရှိရင်နောက်ရက်ကစပြီးတော့အိပ်စက်ခြင်းဆိုတာကိုဂရုတစိုက်နဲ့ Global healthy habits wellness challenge မှာကြိုးစားပြီးတော့ထည့်လုပ်ကြမယ်။အဲရောက် Global နဲ့ management day 5ကြရင်ပြန်တွေ့ကြမယ်နော် see you